ကံကြီ इ, း37အငဲတိမှ30သူခါလဘန်သားတို့ကငါတို့ဖခင်ဤဥစ္စာရှိသည်မြတ်ကိုယာကုတ်တီယူတော်လီပြီတကားငါတို့အဖဤဥစ္စာအားဖြင့်သူ၌အီမီတော်စီစိန်ရှိသည်မြတ်တီဖြစ်လီပြီဟုဆိုကြသည်ကိုယာကုတ်ကြား၍လဘန်ဤမျက်နာကိုကြည်တော်အခါရှေ့ကကဲတော်မှဟောဌာနာတီကိုတည်မြင်၏ အော်ရပရကလေးတင်းဤဘိုးဘနေတော့ပြီးတင်းဤအမျိုးသားချင်းထံတို့ပြန်တော့လောငါဒီတင့်ပြဲ့၌ရှိနေမိခုယာကုတ်အားမိန်တော်မူဤယာကုတ်တီလူကိုဆေလွတ်၍ယာခေလာနှင့်လေအားကိုတိုးစုရှိရာတောတို့ခေါ်ပြရင်တင်းတို့အဖအီးမျက်နှာဒီငါ၌ရှေ့ကကဲတော့မဟုတ်ချာနာဒီကိုငါတိမြင်ဤ သောတော်လေငါအဖအီးဘိယာသိခင်သည်ငါ့ရဲ့၌ရှိတော်မူ၏သင်တို့အဖအီးအမှုကိုငါတတ်နေတမြအတိုင်းငါစောက်သည်ကိုသင်တို့တည်ကြ၏သင်တို့အဖသည်လဲငါကိုလှဲ့စား၍ငါရထိုက်သောအခတ်ကိုဆဲခြင်းလဲခဲ့ပြီသို့တော်လေငါကိုညှင်းဆဲခြင်းဟာဘိယာသိခင်အခွင့်ပေးတော်မူမမူသူကပျောက်သောအကောင့်တို့သည်သင်ဤအခါဖြစ်စေဟုဆိုလေ တိုးစိတ်ရှိသမ ्या တို့သည်ပြောက်သောအကောင်တို့ကိုငွေးကြ၏။ကြားသောအကောင်တို့သည်တင်း၏အခဖြစ်စီဟုဆိုလျင်တိုးစိတ်ရှိသမ ्या တို့သည်ကြားသောအကောင်တို့ကိုငွေးကြ၏။ထို့တို့ပေရတ်ကင်ဒီတင်တို့အဖ၌တရိစ္ဆာန်တို့ကိုနှုတ်၍ငါအားပြေတော်မူပြီးထိုတရိစ္ဆာန်များတို့သည်ရက်တင်ကြသောအခါငါမျော်ကြည့်၏တရိစ္ဆာန်မတို့နှင့်ပေါင်းဖော်သော တရိစံအတိတို့ဒီအပြောက်အချမ်းမှဆက်၍အထွေထွေသောအရှင်းရှိသောကိုအိမ်မဲ၌ငာမြင်ရဤအငယ်ဆက်တိမှဆက်ချော့ဘုရားထခင်ဤကောင်းင်တမန်ကလေရာကုတ်ဟုအိမ်မဲ၌ငါကိုခေါ်လင်အကျွန်ုပ်ရှိပိုင်ဤဟုငါထွေဤသူကလေမျော်ရွေ့ကြည့်လောတရိစံမနှင့်ပေါန့်ဖော်သောတရိစံအတိရှိသည်မြတို့သည်အပြောက်အချမ်းမှဆက်၍ အတွေဒီတို့အစီရှိကြ၏အကြောင်းမူကတင်၌လာဗန်ပြုသမ ्या တို့ကိုငံမည်၏ငါကတင်သည့်မှတ်တိုင်ကိုဆီလောင်း၍ငါ၌တစ္ဆာပြုရာဗေဒလတ်အရိုက်ဖျားဖြစ်၏ယခုထ၌ဤရမတ်ထွက်သဖြင့်အမျိုးသားချင်းတို့နေသောပြည်တို့ပြောင်းတော့လဟုငါအာမိန်တော်မူ၏ဟုရာကုတ်တီကြားပြောပြီလင်ရာခေလနှင့်လေအားတို့ကအကြေတို့တို့သည် ကိုယ်အဖ ayi အနေအပေတို့ဆိုင်တဲ့နီအပေတို့အမွေခံရသေးတဲ့နီသူဒီကျွန်ုပ်တို့ကိုတကြွတနိုင်ငံသားခဲ့တို့မှတ်တတ်ဒီမဟုတ်လောကျွန်ုပ်တို့ကို용서ခဲ့ပြီတကားကျွန်ုပ်တို့အဖမှဘုရားသခင်ရုပ်သိမ်းတော်မူသောစီးစိန်ရှိသည်မြသည်ငါတို့ဥษาငါတို့သားသမီးများဥษาဖြစ်၏တို့ဖြစ်ပြီဘုရားသခင်မှားထောင်းတော်မူသည့်အတိုင်းယခုတွင်ပြုပါလို့ဟု ပြန်ပြောချည်။အငယ်28မှာ27ဂျိုခာရာကုန်တိထရွိမိမိတာမယာတို့ကိုကလောက်အုပ်ပေါ်မှာစီးစေဤမိမိတရိဆန်ဒီဟူသောပါဒနရံယက်၌ရသောတရိဆန်ရှိသည်မြတ်တို့နှင့်ယတက်တမြတ်တို့ဥ္စာတို့ကိုဆောင်းကြည့်၍အဖဤဆက်နေရာခန္ဓာံပြီတို့ခยีသော်လေဤလာဘန်ဒီတိုးမွေးကိုညှက်ခြင်းဟာ အချံတပါဒ်တွားခိုက်တွင်ရာခေလာတိသူဤတေယယုတ်ထုတို့ကိုခိုးယူလေ၏။ရာကုန်တိမိမိပြေးမိအချောင်းကိုမချမပြောဘဲနေ၍ရှုရီလူဖြစ်သောလာဘန်ကိုပရိယအားဖြင့်နိုင်လေ၏။သို့တို့မိမိဥစ္စာရှိသမျှပါဠိယပြေးတွား၍မြစ်တဖက်သို့အလင်းအမြန်ကူးပြေးလေဂိလာတံကိုရှေ့ရှုပြူလေခยีတော်လေ၏။အငြင်းစနေနှစ်မှာ 35ရာကုတ်ပြေချောင်းကိုတုံးရဲ့မြောက်တော်နေ၌လာဗန်ချားတိလင်ဤကိုယ်တော့ကိုခေါ်၍ခொနီရဲ့ခ Yii လိုက်သည်။ဖြင့်ဂီလတောင်ပေါ်မှာမိလေ၏။ဘုရားသခင်သည်ရှုရီလူလာဗန်စီတို့ညချိန်တွင်အိမ်ထဲကြွားတော်မူ၍တင်သည်ရာကုတ်အားကောင်းမကောင်းကိုမပြောနှင့်တတိပြုလို့ဟုမိန်တော်မူ၏။ထိုအခါရာကုတ်သည်မိမိတဲကိုဂီလတောင်ပေါ်မှာစောင့်နေပြီး လာပါန်ဒီလာယူမိတော့ခာမိမိငြီအကိုတို့နဲ့တကွာထူတောင်းပေါ်မှာတဲကိုဆောက်လေဤလာပန်ကလည်းတင်ဒီအပေတို့ပြွတည်နီစစ်တရာ၌ဖမ်းမိတော့သူတို့ကိုသိမ်းသွ óa တကယ်တို့ငါကိုလှဲ့စား၍ငါသမီးတို့ကိုသိမ်းသွ óa လီပြီတကားငါကိုလှဲ့စား၍အပေကြောင့်တိတ်စိတ်စွာထွဲ့ပြေးသည်နီငါဒီပျော်မွေးခြင်းကိုပြွ၍တီချင်းဆိုလျက်ပတ်တာနှင့်ဆောင်တီးလျက် တင်းကိုလွတ်လိုက်စေခြင်းကအဘဲကြောင့်ငါကိုမချမပြောဘဲနေသည်။ငါသားသမီးတို့ကိုငါနှန်းစေခြင်းကအဘဲကြောင့်အခွင့်မပေးသည်နှင့်တင်းသည်မိုက်စွာပြုနေပြီးတကားယခုတင်းကိုငါနှင်းဆဲနိုင်၏သို့တော်လည်းမနှိမ့်ညောင်းမှတင်းဤအဖအိုးကွယ်သောဖခင်သည်ကြွားလာ၍ရာကောက်အားကောင်းမကောင်းကိုမပြောနှင့်တတိပြုလိုဟုငါအားမိန်တော်မူ၏ယခုမှတင်းသည် မိဘအင်ကိုအလွန်အမေတော်ကြောင့်တွားရသည်ဟုတ်စီတော်ငဏ်ဤဘုရားတို့ကိုအပေကြောက်ခိုးယူခဲ့ရသနည်းဟုယာကုတ်ကိုဆို၏ယာကုတ်ကလည်းတင်သည်ကိုတမိတို့ကိုအနိုင်ထက်တင်းယူကောင်းတင်းယူလိမ့်မည်ဟုကျွန်ုပ်ဆိုရင်တော်ကြောင့်ထွက်ပြေးရ၏တင်းဤဘုရားတို့ကိုမူကားအချင်းတူ၌တွေ့လင်ထိုသူကိုတည်စေတော်ကျွန်ုပ်တို့ညီကိုများရှေ့တွင်သည်အုပ်စာကိုပြတ်ညွန့်၍ယူပါလောဟု လာဘန်အားပြံပြော၏။ရာခေလခိုးချောင်းကိုရ ਾਕ ုတ်မသိ။လာဘန်ဒီရ ਾਕ ုတ်တဲလေအားတဲကျော်မနှုတ်တူ၏။တဲဒုဝေရှားတော်လဲမတွေ့နှင့်။လေအားတဲမှထွက်၍ရာခေလတဲဒုဝင်လေ၏။ရာခေလဒီထိုရုတ်တုတို့ကိုယူ၍ဂလအုတ်ဂုံနီးတစားတဲဒု Twin သားပြီးလျှင်ထိုစရာပေါ်မှထိုင်လျက်နေ၏။လာဘန်ဒီတဲဲလုံးကိုရှာဖွေ၍မတွေ့နှင့်။ရာခေလကဖခင်ရှိ့မှ ကျမမထနိုင်ဒီဖြစ်၍စိတ်ရှိတော်မမူပါနှင့်မိမတို့၌ဖြစ်မြဲရှိဒီအတိုင်ကျမ၌ဖြစ်ပါတိဟုအဖအားဆိုလိဤထိုတို့လာပန်ဒီရှားဖွေ၍ရုတ်တုတို့ကိုမတွေ့ရအငယ်36မှ50ထိုခါယာကုတ်ဒီစိတ်သိုး၍လာပန်ကိုဆုံးမတီခါကျွန်ုပ်ဒီအပေတို့ပြိမှား၍အပေအပြစ်ရှိတော့ကြောင့် ကျွန်ုပ်ကိုဤမြတ်လောက်ပြင်းထန်စွာလက်ရည်သည်ကျွန်ုပ်ဥစ္စာရှိသည်များကိုရှားဖွေးသည်ဖြစ်၍တင်းဤဥစ္စာပရိကံတစုံတစ်ခုကိုတွေ့ပြီလင်တင်းဤညီအကိုကျွန်ုပ်ညီအကိုတို့ဖြည့်တွင်ဤရက်၌ထားပါတို့တို့သည်ငါတို့နှစ်ယောက်စက်ချမ်းမှစီးလင်းပါစေကျွန်ုပ်သည်တင်းထန်၌အနှစ်၂၀ပတ်လုံးနေရာတွင်တင်းဤတိုမဆေမာတို့သည်ဝန်ပိုးမပြတ်စိတ်တီ တို့တီတို့ကိုကျွန်ုပ်မဆာဒါရဲ့ကြိုက်တတ်သောအကောင်ကိုတင့်ထံတို့ကျွန်ုပ်မဆောင်ခဲ့ကိုအရှုံးခံရ၏နေမှာခိုးသည့်ဖြစ်စီညမှာခိုးသည့်ဖြစ်စီတင်းဒီကျွန်ုပ်တွင်အစာတောင်းလေရှိ၏နေအချိန်၌လေနေပူကို၎င်းညအချိန်၌လေနှင်းခဲကို၎င်းခံရပြီအိပ်ပျက်ခြင်းကိုလည်းခံရပြီအင်္ဂလိပ်စနေတဲ့မှာ53 သူတို့ကျွန်ုပ်ဒီအနှစ်20ပတ်လုံးတင်းဤအိမ်၌နေ၍တင်းဤတမိနှစ်ယောက်အတွက်ဂျောင်း46နှစ်တိုးစိတ်တို့အတွက်6နှစ်အစီခံရပြီတို့ရတွင်တင်းဒီကျွန်ုပ်အခါကို30ခြင်းလဲပြီးတကားယခုလည်းကျွန်ုပ်ဖားဤဘုရားသခင်အာပြေဟံဤဘုရားသခင်ဤဆက်ဤကြောင်းရယားဘုရားဒီကျွန်ုပ်ပြတ်၌မရှိလင် ရင်ဒီကျွန်ုပ်ကိုအေကံမှလက်ချီလှွတ်လိုက်မိတကားအကယ်စင်စစ်ကျွန်ုပ်စင်းရဲခံရခြင်းပင်မန်းစွာလောက်ကင်ရခြင်းကိုဘုရားသခင်မြင်၍မင်းညတ်မှတင့်ကိုဆုံးမတော်မူပြီဟုဆိုလေ၏လာဗံကလည်းဤသမီးတို့သည်ငါ့သမီးဖြစ်ကြ၏ဤသူငယ်တို့သည်ငါ့သားဖြစ်ကြ၏ဤတရိဆန်တို့လည်းငါတရိဆန်ဖြစ်ကြ၏မိနှမများသောဥ္စာသည်ငါ့ဥ္စာဖြစ်၏ နာတမီတို့နှင့်၎င်းသူတို့ផ្ွားမြင်သောနတ်သူငယ်တို့နှင့်၎င်းအဘယ်သို့ငါပြုတ်နိုင်သည်နိအငယ်54မှ56ဒို့ဖြစ်၍ယခုတင်နှင့်ငါဆက်ချ၌တက်တည်ဖြစ်စီ၍ငါတို့နှစ်ယောက်တည်ပြိန်ញင်ပြုတ်ချစို့ဟုရကုတ်အားပြန်ပြော၏ရကုတ်သည်လည်းကြောက်ကိုယူ၍မှတ်တိုင်မှုစိုက်သူပြေးလင်ကြောက်များကိုဆွထားကြပါဟု ဤကိုယ်တော်အားဆိုတည်းသူတို့သည်ကြောက်များကိုကြည့်၍ကြောက်ပုံကိုတီလုပ်ပြီးမှထိုကြောက်ပုံအပေါ်၌စားတော့ချင်းကိုပြုကြ၏ထိုကြောက်ပုံကိုလာပန်သည်ရေခါတ္ထာဒုတဟု၍၎င်းရောက်ကုန်တီဂိလက်ဟု၍၎င်းတမုတ်လေ၏လာပန်ကလည်းယနေ့ဤကြောက်ပုံသည်ငါနှင့်သင်ဤဆက်ကြား၌တည့်တည်ဖြစ်သည်ဟုဆို၏ထိုကြောင့်ဂိလက်ဟု၍တမုတ်ကြ၏ မိစ္ဆာပဟု၍တမုတ်ကြသေး၏အကြောင်းမူကားလာဗံကငါတို့ဒီတယောက်နဲ့တယောက်ခွာတွာကြသောနောက်ဟောရက်ဖျားသည်ငါနှင့်တင်ဤဆက်ချား၌စောင့်တော်မူစေတည်းအငေ90မှ95တင်သည်ငါသမီးတို့ကိုနှင်းဆဲသည်ဖြစ်စေငါသမီးတို့မှတပါအခြားသောမိမနှင့်စုံဖဲ့သည်ဖြစ်စေငါတို့၌လူသက်သည်မရှိဖျားခင်သည်ငါနှင့် တင်းဤဆက်ချား၌တက်တည်ဖြစ်တော်မူစေတည်းဟု၍၎င်းတပံလေငါနှင့်တင်းဤဆက်ချား၌တင်းသည်တီလုတ်ခဲ့ပြီးသောဤကြောက်ပုံနှင့်ဤမှတ်တိုင်ကိုကြည့်ပါလောငါဒီတင်ကိုခိုက်ရန်ပြုခြင်းငှာဤကြောက်ပုံဤမှတ်တိုင်ကိုမကြော်ရတင်းသည်ငါကိုခိုက်ရန်ပြုခြင်းငှာဤကြောက်ပုံဤမှတ်တိုင်ကိုမကြော်ရဟုဤကြောက်ပုံနှင့်ဤမှတ်တိုင်သည်တက်တည်ဖြစ်စေတည်း အံဘိရံအိပြာဒခင်နာခောအိပြာဒခင်တင့်ဖာအိပြာဒခင်ဒီငါတို့ဆက်ချမ်း၌စီရင်တော်မူစေတည်းဟူ၍၎င်းရာကုတ်အားဆို၏ရာကုတ်ဒီလေမိမိအဖအကြောက်ရုံအရာခင်ယားကိုတိုင်တကြီး၍ခြင်းဆူခြင်းကိုပြုလေ၏ထိုအခါရာကုတ်ဒီတောင်းပေါ်မှရစ်ပူသော၍ညီကိုမြားကိုအသာဆားစေခြင်းကခေါ်ဖိတ်သည်ဖြင့်သူတို့ဒီစားတော့၍တောင်းပေါ်မှညကိုလွန်စေချည်၏ နနေ့ဆိုဆိုလာဗန်ထရွမိမိသားမီးများကိုနမ်းလျက်ကောင်းချီးပေးပြီးမှမိမိဉာဏ်ပြီတို့ပြန်သွ óa လည်၏။ခကြီး32အငရတက်မှ9ရာကုန်တီခကြီးသွ óa ပြန်၍ဘုရားသခင်ဤကောင်းငင်တမန်တို့သည်ကြိုးစူးခြင်းဟန်လာချသည်ကိုရာကုန်မြင့်လင်ဘုရားသခင်ဤတတ်တော်ဖြစ်သည်ဟုဆို၍ သူရက်ကိုမဟာနေအမိဖြစ်မှဲ့လေဤဒုခရက်ုတ်ဒီအကူအေးတိုးနေရအေးုံပြည်ဤခုတော့ဇီရပြီတို့တမန်တို့ကိုမိမိရှေ့မှာဆေလွှတ်၍မှားလိုက်ဒီကကိုရောဤဂျွန်ရက်ုတ်ကကျွန်တော်ဒီလာဘန်းထံမှာတဲခွေ၍ရခုတိုင်အောင်နေပါကြည်ကျွန်တော်၌နှွားမြင်းတိုးဆိတ်ဂျွန်ရောက်ခြင်းမိမ့်မညာရှိကြပါဤကျွန်တော်ဒီတခင်ဤစိတ်တော်နှင့် ตุ้ยจิ้งห่าหยอดจ้าไล่ปาติหุง้าตะเข็งเอ้อต้อกูหยอดจ้าหุหมาไล่เลยอิตะมันโตเลยากกุฏท่านโตเปลี่ยนนาอยู่เจนรุติโกรออี้อกูเอ้อต้อท่านโตยกแค่บะบีตูติโกรอโกตุ้ยจิ้งห่าหลูเลียเนฉีลาบาติหุหยอดจ้าหีโทคายากกุฏติอะลอนจอกอยู่ไสปูบันนี่มิมี่ดึงปาโตหลูสู่โตสฤษู နောအစုကနအုပ်များတို့ကိုနှစ်စုခွဲ၍ဌာလေ၏အကြောင်းမူကားတစုကိုအင်းတော်တွေ့၍လောက်ချန်လေကျွင်းသောတစုလွတ်လဲ့မည်ဟုဆို၏တပန်းယကုတ်ကအကျွန်ုပ်အဖအာပြေဟန်ဤဖိယသခင်အကျွန်ုပ်အဖဤဇေဤဖိယသခင်ဒါဝုဒ်ဖျားကိုတော်ကတင်ဤပြည်တင်ဤအမျိုးသားချင်းတို့ဌန်တို့ပြန်လောငါသည်တန်၌ဂျေစုပြုမည်ဟုမိန့်တော်မူပါ၏ အငြိတစဲမဆနှစ်ကိုရောချိုနိုင်ပြတော်မူသောဂ ्यु နာတစ္ဆာတော်အငယ်စုံကိုမြအကျွန်ုပ်မခံထိုက်ပါအကျွန်ုပ်ဒီအထက်ကဤရော်မြစ်ကိုလက်ဆွဲတောင်းဝေးနှင်သာကုပါ၏ယခုမူကားအပေါင်းတင်းနှစုဖြစ်ပါ၏တို့ဖြစ်ပေအကျွန်ုပ်ကအကူအေးတော်လက်မှကယ်လွတ်တော်မူမိအကြောင်းဆုတောင်းပါ၏သူဒီလာ၍အကျွန်ုပ်ကို၎င်းတာမယာတို့ကို၎င်းတတ်မီဟုအလွန်ဆိုးရင်ပါ၏ ကိုယ်ရော গা ဒီတည်၌အမှန်ခြေစုပြည့်၍မရေတွက်နိုင်အောင်များပြသောသမုတ်တရားတဲလုံးနှင့်မြံသည်အမျိုးအနွယ်ကိုငါဖြစ်စီမိဟုမိမ့်တော်မူပါပြီဟုတောင်းလျှောက်လေ၏။အငယ်73မှ22ထိုရက်၌တညပလုံးနေပြီးမှမိမိလက်ရှိဥ္စါစုတဲကအကူအေးတော်အားလက်ဆောင်ဆက်เสียရဖို့စိတ်မှနေရစိတ်ကြီး20 တူမနီယာတူတီ၂၀နို့ဆုတန်းငယ်နှင့်တကွာနို့ညှင့်ကလအုပ်မှ၃၀နွားမှ၄၀နွားတီ၃၀မြဲမှ၂၀နှင့်မြဲကလေး၃၀တို့ကူယူ၍အတီးအတီတဆုတချားစီခွဲတန်းလျင်ကျွံတို့လက်တို့အပြီးလျင်တင်တို့သည်ငါရှေ့မှကူးသွား၍တဆုနှင့်တဆုကိုခยีကွာစီလော့ဟုကျွံတို့အာ မာထာလေဤရှေးဥစွာတောတော်သူကိုလေငါအကိုအေးတော်ဒီတင့်ကိုတွေ့၍တင်ကအဘဲသူဤလူဖြစ်더니အဘဲရက်တို့တော더니တင့်ရှေမှာရှိတော်သတိဆံမြာကအဘဲသူဤအဥ္စာဖြစ်더니ဟုမေလင်ကိုရော့ဂျွံ yai ကုတ်ဤအဥ္စာဖြစ်ပါ၏တခင်အေးတော်အားဆက်တလိုက်တော်လက်ဆောင်ဖြစ်ပါ၏သူဒီလေနောက်မှရှိပါ၏ဟုရှောက်ရမည်ဟုမာထာလေဤ တို့လီတူဒုတိယသူတတိယသူမှာဆွေအဆူဆူတို့နဲ့လိုက်တော်သူအပေါင်းကိုလည်းတင်တို့ဒီအေတော်နဲ့တွေ့လေဤတို့ရှောက်ရမည်ဟု၍၎င်းကိုတော့ဂျွန်ရာကုတ်တီလဲနောက်မှရှိပါဤဟုကြားလျှောက်ရမည်ဟု၍၎င်းမှားထားလေဤရာကုတ်ကယခုငါးရှိတွင်ထွက်တော်သောလက်ဆောင်ဖြင့်သူ၏စိတ်ကိုငါပြီမီနောက်မှမျက်နှချင်းဆိုင်တွေ့တော်အခါ ငါ့ကိုလက်ခံကောင်းလက်ခံလိမိဟုအကျံရှိတည်းထိုတို့ရကုတ်ရှိမှလက်ဆောင်ဒီအရင်ကူးသွား၍သူကိုယ်တိုင်ထိုည၌လူအဆူဝေးနှင့်အတူအိပ်၍နေ၏ညမကုန်မီထား၍မရးနှစ်ယောက်ကျွန်မနှစ်ယောက်တား30နှစ်တယောက်တို့ကိုဆောင်ယူ၍ရုပ်ပုခြောင်းရီတေရက်တို့ကူးလေ၏နစလေ3မှ31နှစ် သူတို့သူတို့ကိုယူ၍မိမိဥစ္စာရှိသည်မင်းတကွာချောင်းတစ်ဖက်သို့ကူးစေပြီးမှရာကုန်တီတယောက်တီနေရ၍လူသူဒီမိုးလင်းသည့်တိုင်အောင်သူနှင့်လုံးထွေးလေ၏ထိုသူဒီမိမိမနိုင်မှန်းကိုသိလျှင်ရာကုန်ပောင်ချံကိုထွေး၍လုံးထွေးခြင်းတွင်ပုန်ဆက်ပြုတ်လေ၏ထိုသူကလည်းငါကိုလှုပ်ပါမိုးလင်းစေရှိပြီဟုဆိုလျှင်ရာကုန်က ကိုယ်တော်ဒီကျွန်ုပ်ကိုကောင်းချီးမပေးလျှင်မတွားရဟုဆို၏ထိုသူကလည်းတင်း၏အမိကအဘဲတို့နီးဟုမေးစီယာကုတ်ဖြစ်ပါသည်ဟုပြန်ဆို၏နောက်၌တင်း၏အမိကိုယာကုတ်ဟု၍မခေါ်ရဤထရေလဟု၍ခေါ်ရမည်အကြောင်းမူကားတင်းဒီဖျားသခင်နှင့်၎င်းလူနှင့်၎င်းမင်း께서ပြန်၍နိုင်လိ비ဟုမိန်တော်မူ၏ယာကုတ်ကလည်းနာမတော်ကအဘဲတို့နီး အကျနုအားပေါ်ပြတော်မူပါဟုမိရှောက်လျင်ငါနာမကိုအပေเจ้าမိသည်နှီးဟုဆို၍ထိုအရက်၌တောင်းချီပေတော်မူ၏ထိုအရက်ကိုပေညေလဟု၍ရာကုတ်တီတမုတ်လေ၏အကြောင်းမူကားငါသည်ဖရာသခင်ကိုမျက်နှင်းဆိုင်၍ဖူးမြေရတော်လဲအတက်ချမ်းသာပြီဟုဆိုတည်းပေညေလရက်ကိုရာကုတ်လွန်တော်သောအခါနေထွက်ချိန်ရှိ၍ သူဒီထုံးနဲ့တော်လိ။ထို့သူရကုတ်ဤပောင်ချံအကျော်ကြီးကိုထိုးတော်မှုသောကြောင့်ဤတွေလာအမျိုးသားတို့သည်ပောင်ချံ၌ရှိသောအကျော်ကြီးကိုယနေ့တိုင်အောင်မသာရှောင်လိရှိကြ၏။အခန်းကြီး33အငယ်17ဆက်တဲ့ထိုခါရကုတ်ဒီမြော်ကြည့်ပြီ။ အခုအီတိုဒီလူ၄၀၀ပါလေချီလာဒီကိုမြေလေလေအားရခေလာဂျိုမနှစ်ယောက်တို့တွင်တာမယာတို့ကိုဝေပေးလေဤဂျိုမနှစ်ယောက်ကသူတို့တာမယာနှင့်ရှေ့ကနေစီ၍လေအားနှင့်သူ၏တာတို့ကိုအလေ၌လကောင်းရခေလာနှင့်ရောတတ်ကိုနောက်၌လကောင်းထားလေဤသူတို့ရှေ့မှကိုယ်တိုင်းလွန်သွား၍ခုနှစ်ချောင်းတိုင်အောင်ဥညွတ်ပြတ်ွက်လျက် Aku ini tu cincat le yi tho ka e tho di ju so cincan bie la yue le cinc she le pai phe nan shou cinc gu piu we niao sa long tu di ngo jui cha yi tho nao myo ji yue mai ma mya tu nge mya gu mie le te nai pa tho i tu ro di ape tu ni hu me tho ko ro i chung a phya ta khin pe ta na do mu tho tu nge phit cha ba i hu bian pyo pi ma ချမာရူဒီမိမိတို့သားများနှင့်ချင်းကပ်၍ဥညွချည်ထိုနောက်လေအားဒီသူ၏သားများနှင့်ချင်းကပ်၍ဥညွချည်ထိုနောက်ယောတသည်ရခေလသည်ချင်းကပ်၍ဥညွချင်းကိုပြချည်အေတော်ကလည်းကျွန်ုပ်တွေ့သောတိရိစ္ဆာန်စုအပေါင်းတို့သည်အဘယ်သို့သောအရာဏီဟုမေလင်တခင်ဤစိတ်တို့နှင့်တွေ့စီခြင်းကဖြစ်ပါသည်ဟုပြန်ပြော၏အေတော်ကလည်းငံ့ကြီးငံ၌လုံလောက်အောင်ရှိ၏ ဒီဥစ္စာတို့ကိုယူထားဥလို့ခုဆိုဤရကုတ်ကလဲထို့တို့မဆိုပါနှင့်စိတ်တော်ဖြင့်တွေ့သည်မှန်လင်ကျွန်တော်ဆက်တော်လက်ဆောင်ကိုခံယူတော်မူပါဘုရားတခင်မျက်နာတော်ကိုဖူးမြေရတကဲ့တို့ကိုလိုဤမျက်နာကိုဖူးမြေရပါဤစိတ်တော်သည်လဲနူးညွတ်ပါဤကိုရထံတို့ရောက်တော့ကျွန်တော်ဤမင်္ဂလာကိုခံယူတော်မူပါ ပြန်သခင်သည်ကျွန်တော်၌များစွာသောဤသူကိုပြုတော်မူပြီးကျွန်တော်၌လုံလောက်အောင်ရှိပါ၏ဟု၍တိုက်တွန်းသောကြောင့်ခံယူလေ၏။ထင်ရဲ့7မှ16အေတော်ကလည်းခ ਈ တော်ချဆူတိရှိမှကျွန်ုပ်သွမ်းမီဟုဆိုရင်ယကုတ်ကသခင်တိတိအတိုင်းဤသူငယ်တို့သည်နှုတ်แหนပါ၏။တန်ငယ်ပါသောသူစိတ်နွားမတို့သည် ကျွန်တော်၌ပါပါဤတနေ့ချင်းတွင်အနှင်းလှိုလင်းရှိသမယတို့သည်တေချပါလိမြထိုကြောင့်တခင်သည်ကိုရဤကျိုရှေ့မှကျွန့်နှင့်တောမူပါကျွန်တော်မူကကျွန်တော်ဆောင်ခဲ့သောတရိဆံများသူငယ်များတတ်နိုင်သည်မြတိုင်တခင်ဤရာဇီရာပြီတို့ရောက်အောင်တပြေးပြေးပို့ဆောင်မနိုင်ဟုရှောက်လေဤအေတော်ကလည်းတို့ဖြစ်လင်ကျွန်ုပ်၌ပါသော သူအချို့တို့ကိုညီနိုင်ထားခဲ့ပြားစီဟုဆိုလျင်ရကုတ်ကအဘဲအเจ้าရှိပါတည်းနခင်ဤစိတ်တော်နှင့်တွေးပါစီဟုပြန်ဆိုတော့အေးတော်ဒီတို့နှင့်ခြင်းတွင်ဇီးရပြီတို့ခยีတွာ၍ပြန်လေဤအင္းဆကုနေမှာ20ရကုတ်လေသူကုတ်ရက်တို့ခยีတွာ၍ကိုနေဖို့အင်းကိုလကောင်တရိဆံမြန်နေဖို့တင်းကုတ်တို့ကိုလကောင်ဆောက်လေဤထိုကြောင့် ထိုအရက်ကိုသူခုတ်ခု၍တွင်လေသည်ထိုနောက်မှရှေခင်မြို့သို့ဘေးမဲ့ရောက်လေ၏ပါဒနရံပြည်မှပြန်လာ၍ခန္ဓာန်ပြည်သို့ရောက်တော်လန်းခยีတွင်ထိုမြို့ရှိသည်တည်းထိုမြို့ရှေမှတဲကိုဆောက်လေ၏တဲဆောက်ရာမြေအကွက်ကိုရှေခင်ဤအဖဟာမွန်ဤသားတို့တွင်ငွေတပိဿာအဖို့ပေး၍ဝေရသည်ထိုအရက်၌လေရစ်ပလင်ကိုတီးပြလေ အီလီလောအိထရီလာဟူ၍တမုပ်လိ၏ခရီး34အငဲတင့်မှဆင့်င့်ယာကောဂီမယံလေအားဖွားမြင်သောသမိဒီနာသည်ထိုပြည်အမျိုးသမီးတို့ကိုအကြည့်ရှုတွားရတွင်ထိုပြည်ကိုအစိုးရသောဟီဝိအမျိုးဟာမောမိသားရှေခင်သည်ဒီနာကိုမြင်လျင်ယူသွား၍အိပ်ဖော်ပြုလေ သူအထရေကိုရှုတ်ချလိည်။နောက်မှသူ့ကိုချက်တော့စိတ်မကုန်။အမဲချိ၍မေတ္တာစကားနှင့်ဖျားရောက်နေ၏။ခမီးတော်ဟာမောထံသို့လဲဝင်၍ဤမိမကိုအကြုံ့ကျင်ပက်ဖြစ်စေခြင်းကတောင်း၍ပေးတော်မူပါဟုလျှောက်ဆို၏။ရာကုန်သည်မိမိသမီးဒီနာကိုရှေခေမင်းသားရှုတ်ချကြောင်းကိုကြားသိတော်လဲမိမိသားတို့သည်တော်ရက်မှဒိဋ္ဌိဆန်တို့နှင့်အတူ ရှိတည်ဖြစ်၍သူတို့ကိုငမ်းနှင့်လျက်တိတ်ဆိတ်စွာနေလိမ့်၏ထို့နောက်ရှေခင်အဖဟာမောမင်းသည်ယာကုတ်နှင့်နှုတ်ဆက်ခြင်းကလာ၍ယာကုတ်ဤတော်သည်လည်းတည်ငြိမ်သောအခါတောရယာမှပြန်ရောက်ကြ၏ထို့မင်းသားသည်ယာကုတ်ဤသမီးနှင့်အိမ်မြွေဤဒေလံအမျိုး၌မိုက်သောအမှုမပြုတ်အပ်သောအရာကိုပြုမိသောကြောင့်သူတို့သည်စိတ်နာ၍အလွန်အမျက်ထွက်ကြ၏ ဟမိုမဲလူတို့နဲ့နှုတ်ဆက်လေငါသားရှိခင်သည်တင်တို့သမီးကိုအလိုချစ်အားကြီးပါ၏ထိမြန်ပိစားချပါလောတင်တို့ဒီငါတို့နဲ့အချင်းချင်းထိမြန်ချင်းကိုပြုလေတင်တို့သမီးကိုပိစားချလောငါတို့သမီးနဲ့လဲစုံဖက်ချလောတင်တို့ဒီငါတို့နဲ့အတူနေ၍ဤပြနိုင်အစိတားမရှိနေရာချလျက်ဖောက်ကားရောင်းဝယ်ခြင်းကိုပြု၍ အပိုင်ယူချလောဟုဆိုလေဤရှေခင်ကလည်းတင်းတို့စိတ်နှိမ့်တွေ့ကြပါစေတောင်းတမြတ်ကိုပေးပါမည်ကရောအဥ္စာဖြစ်စေလက်ဆောင်ပဏာဖြစ်စေနဲမများမစူတောင်းသည့်အတိုင်းပေးပါမည်ဤမိမတ်ကိုသာငံ့အားထိမြန်ပေးစားကြပါဟုမိမတ်ဤအဖနှင့်မောင်တို့အားဆိုလေဤအငယ်စတုမ29 ຍາໂກອີຕາໂຣດິນະມະດິນະກູ ཤེ ຂેມິນທາຊຸ່ງຊະດໍອຈານກູສິ່ງຈិនຫືມິນທານະນິອພະຫາມໍກູປຣິຍະເພင့်ປຽນປ ્યો ດິມາຈນຸດໂຕນະມະກູອະຍຽບຽນລີ້ມິງການາກູມຂັນດໍຕູອາມະປີຊາໄນບາປີຊາລິກແຍບວેດໍອຈານຜິດໄປຕិនດູດິຈນຸດໂຕບາບາອະຕາຍປິບິຢອກຈາໄດ້ອະຍຽບຽນລີ້ມິງການາກູຄັນລິ ကျွန်ုပ်တို့သည်ဝန်ခံကြပါမည်တို့ပြုလျှင်ကျွန်ုပ်တို့သမီးကိုတင်တို့အားပေးစား၍တင်တို့၏သမီးနှင့်လည်းဆုံဖြတ်ကြသည်ဖြင့်တင်တို့၏အတူနေထိုင်၍တမျိုးကြီးဖြစ်ကြလေမည်တို့မဟုတ်ကျွန်ုပ်တို့စကားကိုနားမထောင်အရေးပြံဤမင်္ဂလာကိုမခံလေကျွန်ုပ်တို့သမီးကိုယူ၍တွမ်းမြှခုဆိုကြ၏ထိုစကားကိုဟာမော်မင်းနှင့်တားတော်ရှိခင်သည်ညက်တဲ့၍ သူမင်းသားဒီရာကုတ်ဤတမိကိုချစ်အားကြီးသောက <laughs> ြောင့်၎င်းအဖအဤအမျိုးသားချင်းအပေါင်းတို့ထက်အตรีရှိသောကြောင့်၎င်းချက်ချင်းဝန်ခံလေ၏အငင်း26မှ24ထိုအခါဟာမိုမင်းနှင့်တားတော့ရှေ့ခင်ဒီမိမိမြို့တကားတို့တွား၍မြို့သားတို့နှင့်နှုတ်ဆက်လေအချင်းတို့ဤသူတို့ဒီငါတို့နှင့်တင့်တင့်ကြပြီငါတို့ပြည်၌နေ၍ ထောက်ကားရောင်းဝယ်မှုကိုပြုကြပါစေ။ငါတို့ပြည်သည်သူတို့နေသာအောင်ချေပ၏။သူတို့တမိများနှင့်အိမ်တောင်ပဲ့ပြုချသို့ငါတို့တမိများကိုလည်းသူတို့အာထိမြန်ပြီးစားကြသို့တို့ရတွင်သူတို့သည်အေးပြားလီးမင်္ဂလာကိုခံတက်ကဲ့သို့ငါတို့တွင်ယောက်ျားနှင့်အေးပြားလီးမင်္ဂလာကိုခံမှတာထိုလူတို့သည်ငါတို့တွင်နေ၍တမျိုးသည်ဖြစ်စေခြင်းဟံဝန်ခံကြလိမ့်မည်။ သူတို့အီတို့နွားမှဆာ၍တရိစ္ဆာများဥ္စားများတို့ဒီငါတို့ဥ္စားဖြစ်ကြလိမ့်မည်မဟုတ်လောသူတို့အလိုတို့လိုက်ကြသို့တို့ပြုလင်းသူတို့ဒီငါတို့တွင်နေကြလိမ့်မည်ဟုဟာမော်မင်းနေ့တားတော်ရှိခင်ပြောသောစကားကိုမြို့တကမ်းမှထွက်တော်သူအပေါင်းတို့ဒီနားထောင်၍ယောက်ျားရှိသည်များတို့ဒီအေးပြင်းလင်းမင်္ဂလာကိုကြံကြ၏အငယ်၂၅မှ31 သူတို့간၍၃ရက်မြောက်သောနေ့၌အလွန်နာကြသောအခါယာကုတ်သားဓိညာဤမောင်ရှိမောင်နှင့်လေဝိညီနောင်နှယောက်တို့သည်ဓာလက်နှင့်တယောက်တစ်ဆင်းစီဆွဲကြင်နှင့်တတိယရှိသောထိုမြို့ကိုတတ်၍ရောက်ချအပေါင်းတို့ကိုတတ်လေ၏။ဟာမောမင်းနှင့်သားတော်ရှေခင်ကိုလည်းဓာလက်နှင့်ဖြင့်တတ်ပြီးလေ။ဓိညာကိုရှေခင်အိမ်မှနှုတ်ယူ၍ပြန်သွားကြ၏။ မိမိတို့နှမရှုံချခြင်းကိုခံရသောကြောင့်တပန်းရကုတ်သားတို့သည်အပြေတပ်ပြီးသောသူတို့စီတို့တွားပြန်၍မြို့ကိုလူရဲ့ဖြစည်းသည့်ပြင်သူတို့သူဆေနွားမြေမှစား၍မြို့၌ရှိသည်မြဲလယ်၌ရှိသည်မြဲသောအဥ္စာကို၎င်းသူတို့သားမယားသူငယ်အပေါင်းတို့ကို၎င်းတင်းကျွ၍အိမ်တို့၌ရှိသည်မြဲကိုလေလူရဲ့ဖြစည်းကြ၏ထိုအခါရကုတ်က ເດໂນດີງ້າກູຫຍິນເສຍຈະບີດະກາຄານະນິລູເພຣະຊິລູດີ້ຫູໂຕອີປີດາໂຣດີງ້າກູໂຍຊາອ້ອນປູ້ຈະບີດະກາງາໂຣໄນລູອີເຍຕົວອ່າແນດໍຈອງຕູໂຣດີສຸເວຢູ່ງ້າກູໄຕດັດຕະພິແງນີ້ງ້າເອດູເອນດາໂຣກູຜັດສີຈະເລມິຮູຊີມອງເນລີວີໂຣອ່າສູເລີໂຕຕູໂຣກະງາໂຣຫນະມະກູປິດຊາແກດຸຫມັດຢູ່ ပြေအမိလောဟုပြန်ဆိုလေ၏ခကြီး3000ငံအငွေ10000ထို့နောက်ဖရသခင်ကတင်ထ၍ဗေတလတ်ရတ်သို့တွားနေတော့တင်သည်အကူအေတော်ထာမပြေးသောအခါတင့်အားထင်ရှားသောဖရသခင့်ဘုသူ့အရတ်၌ရစ်ပလင်ကိုတဲလောဟုရကုတ်အား မိန်တော်မူ၏ထိုအခါရာကုန်တီအိန္ဒုအိန္ဒာမင်းနှင့်မိမိ၌ရှိသောသူအပေါင်းတို့ကိုခေါ်၍တင်တို့တွင်ပါသောတပတ်မျိုးသားတို့နှင့်ဖျားတို့ကိုပြစ်ပယ်ကြလောအဝတ်ကိုလဲ၍တန်ရှင်းခြင်းရှိစေကြလောယခုထပ်၍ဗေဒလက်ရတုတွာကြစုငါဒီစင်းရခံရသောကာလငါ့ကိုထု၍ငါတော်သောလမ်း၌ကြော့တော်မူသောဗျာသခင်ဖု သူရဲ့၌ရစ်ပလင်ကိုငါတီမီဟုဆိုလေ၏သူတို့ဒီလေမိမိတို့၌ပါသောတပားမျိုးသားတို့၏ဖះအပေါင်းတို့နှင့်နား၌ပန်သောနပန်တဆာရှိသည်မြတို့ကိုယာကုတ်အားပြည့်၍ယာကုတ်လည်းရှ िख င်မျိုးနားတွင်ရှိသောတပိတ်ပင်အောက်၌မြုပ်ထားလေ၏သူတို့ပြောင်းသွားကြသောအခါပဝန်းကျင်မျိုးသားတို့သည်ဖះသခင်ကိုကြောက်ရွံ့၍ ຍາກົກຕະລູກມະລາຍມົນເບຫນີຈາກອີຍາກົກດີມີມີໄນປາတော့ດູອປົ້າຫນິດດກວ່າຄັນນັນປີ້ລູຊາມິໂຍດີ້ຫູໂຕເບດລະຍັດໂຕຍົກຈາໂຕຍິດປະລင်ກູຕິ່ວຍໂທຍັດກູເບດລະອະມີພຽງຕະພັນຕະຫມົກປ່ຽນເລີຍອີອຈົ້າຫມູກາອະໂກທະມະປີ້ດໍຂາໂທຍັດໄນພະຍາທະຄິນຖິນຊາດໍຫມຸດຕິຣີເບຄາອີອເທင်းເດໂບຣາເຕີ່ວຍ ပေတလည်းရနိုင်တပိပ်ပင်အောက်တွင်တင်းကြွခြင်းကိုခံရလေ၏ထိုးအပင်ကိုအားလုံးပါကုတ်ဟူ၍တွင်သည်အငယ်ကူမဆံငာယကုန်တီပဒနေရန်အမျက်မှပြန်လာတော့နောက်တဖန်ဘုရားသခင်ထင်ရှား၍ကောင်းချီးပေးတော်မူပြီလေတင်းသည်ယခု ຍາໂກອະມີຊີອີ່ນົ່ງໄນຕິນຫີອະມີໂກຍາໂກຫູຫ່ວຍມໍຂໍຍາອີກຣેລາຫູຫ່ວຍຂໍຍາມີຮຸແມນໍມູຫຽອີຕຣેລາອະມີພຽງຕະຫມົກດໍມູອີຕະພັນພະຍາທິຄິນງາດີອະນັນດະຕະໂກຊິນພະຍາທິຄິນພິອີຕູບວາມຍາປາລໍລູຕະມິໂວມະກອະມິໂອມູໂດດີຕິນໄນພິຈະເລມີຊີມຽນໂດດີຕິນຫີອະມິໂອຫນ່ວຍໄນພິຈະເລມີ အံပြန်ဟန်၏အာငါပေးသောမြေကိုတင်းနှင့်တင်းအမျိုးအနှံအာငါပေးမိဟုမိန်တော်မူ၏ထို့သောရကုတ်နှင့်နှုတ်ဆက်၍မိမွဲ့တော်မူရာအရတ်မှဘုရားသခင်တက်ကြွတော်မူ၏ဘုရားသခင်နှုတ်ဆက်၍မိမွဲ့တော်မူရာအရတ်၌ရကုတ်တီကြောက်တိုင်ကိုစိုက်၍ကြောက်ဖြာပေါ်၌တွန်းလုံးရာပူဇော်တကာကို၎င်းစီကို၎င်းလောင်းလေ၏ ပြာရိတကိုခံရသောထိုရက်ကိုယ်လေဘေတလံဟွေွတဖန်တမုတ်ပြန်လေ၏အငြိစစ်ချုပ်မှ22ထိုနောက်တဖန်ဘေတလက်ရက်မှခยีတော်ပြန်၍အပရံမျိုးနှင့်ဤသောအခါရခေလန်ဒီတာဖွားအံသောအချိန်ရောက်၍ပြင်းစွာသော ဝိဒနာကိုခံရ၏ထိုတို့ပြင်းစွာခံနေရစဉ်တွင်ဝန်ဆွဲကမဆွ၏နှင့်တားယောက်ကြခုရပြီဟုဆိုလေ၏ရခေလသည့်တေအံ့စဲစဲရှိ၍နံဝိညာဉ်ထွတ်စဉ်ကထိုသားကိုဘေနောနိအမိဖြန့်မှဲ့လေ၏အဖမှူကဘိယံမိအမိဖြန့်မှဲ့တည်းရခေလတေ၍ဘဲလင်အမိရှိသောဧဖရက်မြို့သို့တောသောလံခီကြီးတွင် တင်းကြင်းကိုခံလေ၏။ရာကုတ်လေတင်းချိုင်းပေါ်မှာမှတ်တိုင်ကိုဆိုင်လေ၏။ထိုမှတ်တိုင်ကယနေ့တိုင်အောင်ယခင်လာ၏တင်းချိုင်းမှတ်တိုင်ဖြစ်သည်တည်း။ဤဒေလသည်တဖန်ခยีတော်ပြန်၍အေဒံလင့်စင်ကိုလွန်ပြီးမှတဲကိုဆောက်လေ၏။ထိုအရက်၌နေသောအခါရုဗင်သည်တွ၍အဖအီးမယန်းငယ်ဘိလဟာနှင့်အိပ်လေ၏။ထိုတွင်ကိုဤဒေလကြ၏။ ငါ23မှ29ရာကုတ်သားတချင်းနှပရှိလီအာတွင်မြင်သောသားကားရာကုတ်ဤသားဦးရုပင်အစရှိသောရှိမောင်းလေဝိယုဒာဤတခာဇာဗုလုန်ဒီရခေလသားကားယောသနိဗင်ယမင်ဒီရခေလဤကျော်မဘိလခာသားကားဒန်နှင်နာသလိဒီလေအဤကျော်မဇိလပသားကားကန်နှင်အာရှာဒီ ဤသူတို့ကပါဒနရံပြည်၌ဖွားမြင်သောယာကုတ်၏သားများသည်ထိုနောက်ယာကုတ်သည်အာဗေဟံနှင့်ဤဆက်တဲကိုရာမန်ရေရဟေပြုံမြုတီဟုသောကိရရံတပတ်မျိုး၌နေသောအဖဤဆက်ထံသို့ရောက်လေ၏ဤဆက်အသက်သည်အနှစ်190နှစ်ပြည့်စုံသည်ရှိသောအသက်ကြီးရကာလပြည့်စုံရာ၌အသက်ချုပ်၍အနိစ္စ ပြည့်သည်ပြည့်မိမိလူမျိုးစီးဝင်းရာတို့ရောက်လေ၏။တာအေးတော်နှင့်ရာကုန်တို့သည်တင်းကြွကြ၏။